မင်္ဂလာပါရှင် MSLE TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အနုပညာအလုပ်တွေကိုပြန်လည်လုပ်ကိုင်နေပြီဖြစ်တဲ့ထိုးရီယာအကြောင်းပဲဖြစ်ပါတယ်ရှင်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာရမင်းတို့နေ့စဉ်တင်ဆက်ပေးနေတဲ့ဆယ်လီတွေနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe button လေးကိုလည်းနှိပ်ပေးထားပါအောင်ရှင်ထိုးရီယာကိုတော့ကလေးတယောက်ဆောင်တယောက်အဖြစ် TV ကြောင်ကြားတွေကနေတဆင့်ပရိသတ်တွေအားပေးလာခဲ့တာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဗီဒီယိုစကားပေါင်းများစွာကိုပါဝင်တယောက်ဆောင်ခဲ့သူတဦးဖြစ်လာပါတယ်သူဟာတယောက်ဆောင်အလုပ်တာမကညမအစိုးအကတွေကိုပါကျွမ်းကျင်ပိုင်နိုင်စွာကပြဖြော်ပြတတ်သူတယောက်ဖြစ်ပါတယ်ထိုးရီယာဟာစိတ်မဟာတပင်ရဲ့မျိုးဆက်တစ်တယောက်ဖြစ်ပါတယ်ဇမင်းသားကြီးချမ်းသာမိုးဝင်မိုးမင်းတို့ရဲ့အမှုပညာမျိုးဆက်ဖြစ်သလိုဗရမ ्या ကေခိုင်ရဲ့အသားဖြစ်ပါတယ်တယောက်ဆောင်အဆိုတော်ဟန်စာမိုးဝင်တင်စာမိုးဝင်တို့ရဲ့အတူဖြစ်ပါတယ်အမှုပညာမျိုးရိုးကဆင်းသက်လာတဲ့လူငယ်တယောက်ဖြစ်လို့တယောက်ဆောင်အလုပ်ကိုစိတ်အားပိုထက်သက်တယ်လို့သိရပါတယ်ငငယ်လေးကလေးကမင်းသားလုပ်မယ်လို့ပြောခဲ့တာပါထိုးရီယာကတော့ကလေးတယောက်ဆောင်ကလေးကအမှုပညာတွေကိုလှုပ်လာခဲ့သူဖြစ်ပါတယ်ပညာရေးကိုပိုဦးစားပေးခဲ့တာကြောင့်အမှုပညာအလုပ်တွေကိုခဏနားလိုက်ပေးမယ်အခုချိန်မှာသူ့ရဲ့အိမ်မက်တွေကိုအကောင့်ထည့်ဖို့အမှုပညာအလုပ်ကိုပြန်လုပ်တော့မယ်လို့သိရပါတယ်သူဟာအရင်နှုန်းကကလေးတယောက်ဆောင်တယောက်ဖြစ်ဇကားတွေရိုက်ကူးခဲ့သူဖြစ်ပါတယ်ထူရီရာကတော့အနုပညာအလုပ်ကိုငငယ်ကလေးကစိတ်ဝင်စားမှုပြင်ပြခဲ့တာပါကလေးတယောက်ဆောင်အနေနဲ့လုပ်ခဲ့ဖို့တော့ဝါသနာကပိုကြီးလာတာပေါ့နော်ဒီကြားထဲမှာပညာရေးကိုဦးစားပေးလိုက်ရတဲ့အတွက်အလုံးမလုံးလိုက်ရတဲ့အချိန်တွေကိုနောင်နာရတာမျိုးမရှိပါဘူးလို့သူကဆိုပါတယ်ထူရီရာဟာတယောက်ဆောင်အလုပ်နဲ့ပတ်သက်လာရင်အရန်ကိုဝါသနာကြီးတဲ့သူတယောက်ပါမင်းမလုပ်ချင်တယ်ဆိုတာကလည်းသူ့အတွက်အိမ်မက်တစ်ခုလိုဖြစ်ခဲ့ပါတယ်ကျွန်တော်ငငယ်ကလေးကနေအခုချိန်ထိအတန်းထဲမှာဆရာမကမင်းရင်ဘာဝါသနာပါလဲပေါ့သူများတွေကတော့ဆရာဝန်တွေအင်ဂျင်နီယာတွေပြောနေတဲ့အချိန်မှာကျွန်တော်ကငငယ်ကလေးကမင်းမဖြစ်ချင်တယ်လို့ပဲပြောတာဒါကကျွန်တော်ရဲ့အိမ်မက်လို့ပြောရမှာပေါ့နော်ဆိုပြီးတော့2020ခုနှစ်ဇန်နဝါရီလ29ရက်နေ့ကအကယ်ဒမီရွှေကြိုလူရစ်စစ်ဆေးပွဲနေ့မှာဖြေဆိုခဲ့တာပဲဖြစ်ပါတယ်ရှင်။ကဲပရိသတ်ကြီးလည်းမင်းမချိုလီထုံးမီယာရဲ့အနုပညာလှူရှားမှုတွေကိုလည်းဝန်းရံအားပေးလိုက်ကြပါအောင်နော်။ကြည့်ရှုပေးတဲ့ MSLE ပရိသတ်ကြီးကိုအထူးဝင်ကျေးဇူးတင်ရှိပါတယ်။ MSLE TV ရဲ့ Subscribe button လေးကိုလည်းနှိပ်ထားပေးဖို့မမေ့ပါနဲ့ဦးနော်။